2022ခုနှစ်အတွင်းကျင်းပမဲ့နိုင်ငံကပြိုင်ပွဲတွေမှာဗီယက်နမ်မြို့သားဘောလုံးအသင်းဝစ်ဆင်မဲ့ဂျာစီအသစ်ကိုဇန်နဝါရီလ18ရက်ကဂွမ်းစပေါ်ကအနီမေးရှင်းပူယုံနဲ့အတူဂျာစီကိုပြသခဲ့ပါတယ်ခုလိုနိုင်ငံလေရွေးစဉ်အသင်းဝစ်ဆင်မဲ့ဂျာစီအသစ်ကိုကာတွန်းအနီမေးရှင်းနဲ့ပြသခဲ့တာဟာအရှိတောင်အာရှမှာပထမဆုံးလည်းဖြစ်ပါတယ်အသစ်ထွက်ရှိလာတဲ့ဗီယက်နမ်မြို့သားဘောလုံးအသင်းရဲ့ဂျာစီဟာရှင်မတ်ထမနိုင်ငံတော်ရဲ့အလံမှာပါရှိတဲ့ကျဲပွင့်ကိုပေါ်ရည်သဏ္ဍာန်ဖန်တီးထားပြီးလွင်မျောနေတဲ့ပုံစံဖြစ်အောင်အထူးနည်းပညာနဲ့တည်ထွင်ဖန်တီးထားတာပါဒီကျဲပွင့်ဟာတိုင်းပြည်ရဲ့စီလုံးမှုဇာသမားတွေနဲ့တန်းတန်းချီတဲ့ BNN ပိသက်တွေကိုကိုးစားပြုတဲ့အပြင်လူပြုတ်ပြီးစွန့်ရင်ပြေးွားတဲ့အထိပ္ပယ်ကိုပေါ်ဆောင်ထားတယ်လို့ဆိုပါတယ်ဒီကျစီအစ်စ်ကိုတော့ Grand Sport ကထုတ်လုပ်ထားတာဖြစ်ပြီးသွေးဒီပုံနေချင်းနည်းပညာအပါအဝင်အားကစားနဲ့ပတ်သက်ရင် BNN မှာမရှိသေးတဲ့ခေတ်အမီဆုံးနည်းပညာတွေနဲ့ဖန်တီးချုပ်လုပ်ထားတယ်လို့ဆိုပါတယ် Transport အားဆိုရင် BNN ဘောလုံးအသင်းကို2014ခုနှစ်ကစတင်ကပံ့ပိုးကူညီခဲ့တာဖြစ်ပြီး2023ခုနှစ်အထိစာချုပ်ချုပ်ဆိုထားတာဖြစ်ပါတယ် BNN ဘောလုံးအသင်းဟာနောက်ပိုင်းနှစ်တွေမှာခြေစမ်းကတိတိကျကျတိုးတက်ကောင်းမွန်လာခဲ့ပြီးအာဆီယံသမဂ္ဂအာရှအဆင့်ကိုပါထိုးပေါက်နိုင်တဲ့အထိအောင်မြင်မှုတွေရရှိလာခဲ့ပါတယ်